ပါမင်္ဂလာပါပေါ်မြင့်မှာ ကစားသမားကောင်းတွေကိုဝေရဲနေရာမှာထိုက်တဲ့ငွေကြေးသုံးဖို့အမြဲတမ်းလက်တော့နေကြပေမဲ့အကယ်ဒမီအတွက်ကစားသမားလေးတွေကိုရှာဖွေရမှာတော့အစဉ်အဆက်တွေကဆရာကြနေအသင်းပဲဖြစ်ပါတယ်ဂန်နာရိုအနေနဲ့အကယ်ဒမီအတွက်လီယိုမက်ဆိုလို့ခေါ်တဲ့အာဖရိကန်ကစားသမားလေးကိုခေါ်လိုက်တာပဲဖြစ်ပါတယ် လီယိုမက်ဆိုဆိုတဲ့ခြားတဲ့လေးတယောက်ရဲ့နာမည်ဟာဂန်နာရီစီမရောက်သေးခင်အထိတိတိကျကျရှိနေတဲ့နာမည်နာမတစ်ခုပဲဖြစ်ပါတယ်တကယ်တော့မက်ဆိုဟာအာဆနယ်အကယ်ဒမီကိုမရောက်ခင်ကာလကတည်းကဘောလုံးကစားနေခဲ့တာဖြစ်ပါတယ်မက်ဆိုကိုဗြိတိန်မှာမွေးဖွားခဲ့ပေမဲ့အာဖရိကန်ဒေသကကင်ညာသွေးပါတဲ့ခြားတဲ့လေးတယောက်ပဲဖြစ်ပါတယ်မက်ဆိုကိုမွေးဖွားခဲ့တဲ့တက္ကသိုလ်ကတော့အတိအကျဖော်ပ
ဒီနေ့ဆိုင်ပင်နေထိုင်စေခဲ့တာလို့သိရပါတယ်။ဒါပေမဲ့ဖခင်ဖြစ်သူရပီအကစားသမားရဲ့အကစားပေါ်ကွန်မင်းနဲ့သွေးပါတဲ့လီယိုမဆူဟာလည်းပေါ်လုံးကစားရမှာပါရမီပါလာခဲ့သူတယောက်လိုပဲပြောရမှာဖြစ်ပါတယ်။ Fitness Sport ပေါ်လုံးအကစားတင်တယ်မှာပထမဆုံးတင်တဲ့တယောက်ခဲ့ပါတယ်။သူရဲ့ခြေစွမ်းခြေစားတဲ့ကြောင့်ရွေးတူကလေးတွေကြားထဲမှာမဆူဟာထင်ပေါ်နေခဲ့တာဖြစ်ပါတယ်။ဘေးကြီးအတန်ကစားသမားလေးဖြစ်ပြီးတော့လင်မြန်မှုကြက်ခိုင်မှုနဲ့အလင်ခေါက်တွေမှာအရင်ထဲမလိုက်အောင်ထူးချွန်နေခဲ့တာဖြစ်ပါတယ်။ ဒါပြင်အလက်ချိန်တွေမှာပါသူတို့ဒါပါဟာလီယိုနယ်မက်ဆီရဲ့အမကန်ပရိသတ်အုပ်ဖြစ်ပြီးတော့တားဖြစ်သူကပါမက်ဆီနဲ့နာမည်စင်တူအောင်ဆိုပြီးတော့လီယိုမက်ဆိုးဆိုပြီးခေါ်စီခဲ့တာဖြစ်ပါတယ်။ဒါပြင်အလက်ချိန်တွေမှာပါသူတို့ဒါပါဟာလီယိုနယ်မက်ဆီရဲ့ကစားဟန်တွေကိုရုပ်တန်ထက်မှအတူတူကြည့်လို့ရှိရတယ်လို့သိရပါတယ်။တင်ဂါနာနီတင်ဂါမုံဆိုးနာနီမုံဆိုးဆိုသူတို့ပဲမက်ဆိုးဟာအကစား
တရမှာတော့ဝမ်ဟမ်အသင်းရဲ့အကယ်ဒမီကင်းထောက်တွေဟာ Fitness Sport Center ကိုရောက်ရှိလာခဲ့ပြီးတော့ကလေးတွေကစားတာကိုဘေးကနေအကဲခတ်နေခဲ့ပါတယ်။တာဝန်ရှိသူတယောက်ကကွင်းထဲမှာပြန်မဲ့ကစားသမားတွေကိုတယောက်ပြီးတယောက်ကြော်ဖြတ်ပြီးကိုးသွင်းနေတဲ့ကင်ညာနယ်ပွားကစားသမားလေးကိုသတိထားမိသွားခဲ့ပါတယ်။နောက်တရမှာတော့လိုအပ်တဲ့စာချုပ်စာတမ်းတွေကိုပြုလုပ်ခဲ့ပြီးတော့ဝမ်ဟမ်အသင်းရဲ့အကယ်ဒမီစီကိုခေါ်ဆောင်သွားခဲ့ပါတယ်။ဒါဟာ Professional ဘောလုံးသမားဖြစ်ခြင်းနဲ့မန်ဆိုအတွက်တော့ပထမဆုံးအခွင့်အရေးဖြစ်ခဲ့ပါတယ်။ဝမ်ဟမ်အသင်းရဲ့အကယ်ဒမီမှာလည်းအမြဲတမ်းပြုံးရွှင်နေတဲ့မန်ဆိုဟာရရွတ်ချင်းမှာပဲအကယ်ဒမီကစားသမားတွေကြားထဲမှာကစားခွင့်နေရာတစ်ခုရရှိခဲ့ပါတယ်။နံပါတ်6ကိုဝစ်ဆင်ပြီးတော့ကိုရီသွင်းယူတဲ့ African Monster လေးဟာဆိုရင်တော့ Premier League Academy ကြားထဲမှာလူပြောများတဲ့နံပါတ်တစ်ခုဖြစ်လာခဲ့ပါတယ်။သူတို့ဖြစ်တော့အခြေဆန်းပွဲတွေကိုမကြာခဏကစားလေးရှိရဲ့လန်ဒန်မြို့ကအကယ်ဒမီတင်းနေကြတဲ့မှာလီယိုမက်ဆိုဆိုတဲ့မိသားလေးတစ်ခုဟာအချိန်ဟုန်ကောက်စွာတောက်လောင်နေကြတာဖြစ်ပါတယ်။အရွယ်နဲ့မလိုက်အောင်ပဲနေရာယူကောင်းမွန်လို့မျိုးနီးပြညွန်ကြားထားတဲ့အတိုင်းကစားနိုင်တာဟာမက်ဆိုရဲ့အားသာချက်တစ်ခုဖြစ်ပြီးတော့ဒီအချက်ကပဲသူ့ကိုရွေးတူကစားသမားတွေကြားထဲမှာထင်ပေါ်စေနေရလဲဖြစ်ကောင်းဖြစ်နိုင်ပါတယ်။ဝမ်ဟမ်အသင်းရဲ့အကယ်ဒမီမှာအချိန်တစ်ခုထိကစားပြီးတဲ့နောက်မှာတော့အာဆင်နယ်တင်းနဲ့ချက်စီအသင်းတို့ရဲ့ကံလမ်းမှုကိုရရှိခဲ့ပါတယ်။ဖခင်ဖြစ်သူကတာလင်းမက်ဆိုကိုဂန်နာအကယ်ဒမီစီပို့ဆောင်ပေးခဲ့တာဖြစ်ပါတယ်။ Fabregas ကစားပြီးတော့မှအခုလက်ရှိဘူဂါဆိုကာဆာရဲလိုမျိုးကစားသမားတွေကိုမွေးထုတ်ပေးနေတဲ့ဂန်နာရဲ့အကယ်ဒမီစီမှာကင်ညာသားရဲလေးတစ်ကောင်ဟာလာရောက်နားခုတ်ခဲ့ရပဲဖြစ်ပါတယ်။အကယ်ဒမီနင်းစနစ်ဒါရိုက်တာမာရီဆက်ကာကမက်ဆိုကစားထားတာတွေကိုပွဲတော်များများကျွန်တော်လိုက်ကြည့်ဖြစ်ပါတယ်။ပြီးတော့သူ့ရဲ့အခုလိုမျိုးပုံစံကောင်းလေးကိုသာဆက်လက်ထိန်းထားနိုင်မယ်ဆိုရင်တော့ဒီနေ့တေချာပေါက်ထိတ်တန်းတိုက်စစ်မှုတရဖြစ်လာမှာဆိုပြီးတော့မက်ဆိုကိုစာရုပ်ထုတ်ဆိုတဲ့နေ့မှာပြောကြခဲ့ပါတယ်။ဒါအပြင်မက်ဆိုနဲ့မာတီဆက်ကာတို့တွဲထားတဲ့ပုံလေးဟာလူမှုကွန်ရက်ထက်မှာပြန့်နှံ့ခဲ့ပြီးတော့တချို့ဘောလုံးပရိသတ်တွေကအာဆင်နယ်ခေါ်လိုက်တဲ့ကစားသမားရဲ့နာမည်ကိုရုတ်တရက်ကြည့်ပြီးမက်ဆီထင်နေတာတေချာကြီးမှမက်ဆိုဖြစ်နေရဲဆိုပြီးတော့အပြောစပေါ်နဲ့အစနောက်ဝေဖန်တာမျိုးတွေပါဖြစ်ခဲ့ပါတယ်။မက်ဆိုတရားဘောလုံးသမားလေးတယောက်ဖြစ်ရှစ်ဆက်ရည်တည်ဖို့ဆိုတော့အချိန်တစ်ခုထိကြာမြင့်အောင်ပါလို့ဆိုပေမဲ့စင်ချိန်မှာတော့ဂန်နာတို့အတွက်အားထားရပြီးတော့မှပြန်မဲ့အတရတင်းကတောက်ရှုံရတဲ့မွန်စတာလေးတယောက်ဖြစ်လာမလားဆိုတော့စောင့်ကြည့်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါကျမတို့ရဲ့ဗောမြင့်မာ channel ကနေပြီးတော့အခုလိုမျိုးအကစားသတင်းတွေကိုအမြဲတမ်းတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ပရိသတ်တွေအားလုံးစောင့်မျှော်ကြည့်ရှုနိုင်ပါတယ်။